ဒီထဲမှာဘယ်နှယောက်ကဖခင်နဲ့ပတ်သက်ပြီးတော့ပြန်လည်노ကြဖို့ရန်အတွက်လိုအပ်နေလဲအာမင်အခုချိန်ဟာတင့်အတွက်တဘိုးမှုတ်ရပွဲကိုကျင်းပရမယ့်အချိန်ဖြစ်တယ်ပြန်လည်ပြီးတော့ဖခင်နဲ့ပတ်သက်ပြီးတော့ပြန်လည် stir up လုပ်ရမယ့်အချိန်ဖြစ်တယ်ပြန်လည်ပြီးတော့ဖယားခင်ထမ်းမှာတော့ကျမတို့ချီးမွမ်းခြင်းဒီဖြစ်စေမချီးမွမ်းခြင်းဒီဖြစ်စေအဲ့ချင်းသေးဒီဖြစ်စေထပြီးတော့ကိုကိုကိုနိုးစော်ပြီးဖယားရဲ့ရှင်းမောင်မှာပြန်လည်ကိုကိုကိုနိုးစော်ရမယ့်အချိန်ဖြစ်တယ်အဲ့ဒီအတန်ကိုတို့ကချီးမွမ်းတဲ့အခါတို့ပဲကြားရတာမဟုတ်ဘူးအန်အိုးစရာကောင်းတယ်ပုံဝင်ခြင်းကလူတွေပါအကုန်လုံးကြားရတယ်တနည်းအားဖြင့်ပြောမယ်ဆိုအဲ့နေ့ရက်ကဝိညာဉ်ရေးကတို့နိုးစော်တဲ့နေ့ရက်ဖြစ်တယ်အချင်းချင်းကိုနိုးစော်တဲ့နေ့ရက်ငါတို့အားလုံးဟာဖယားနဲ့ပတ်သက်ပြီးနိုးကြားဖို့ရန်အတွက်လိုတယ်ကျမနဲ့တူပြောပါဦးဖယားနဲ့ပတ်သက်ပြီးနိုးကြားဖို့ရန်အတွက်လိုတယ်အာမင်အဲ့တော့အဲ့နေ့ဟာဒီပြောရမယ်ဆိုရင်တရက်နေ့ဖြစ်တဲ့အတွက်เนาะအာဒံကိုဖယားသခင်ဟာသူ့ရဲ့အသက်လေးကိုမှုတ်သွင်းပေးတဲ့နေ့ရက်ဖြစ်တယ်လို့ယုံကြည်ရတယ်เนาะအာဒံကိုဖယားရဲ့အသက်လေးမှုတ်သွင်းပေးတဲ့နေ့ရက်ဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုဒီကဘာကြီးပုံမှာလူသားရဲ့ function ဖြစ်လာတဲ့ပထမဆုံးနေ့ရက်ဖြစ်တယ်ပြီးတော့ပုံမှန်အဖြစ်အဲ့ဒီယုံထရူဝါရဲ့เนาะပထမဆုံးနေ့မှာသူတို့ဟာဘယင်တွေကိုဗိတ်သိမ့်ပေးတဲ့နေ့ရက်ဖြစ်တယ်ပြောပါအောင်ဘယင်တွေကိုဗိသိက်ပေးတဲ့နေ့ရဖြစ်တယ်။မိစေဒါဟာအယံကို prophetic ဖြစ်တယ်။ဘာကြောင့်မလဲဆိုလို့ရှိရင်ယေရှုခရစ်တော်ဖျားပြန်ကြွလာတဲ့ခါမှာယေရှုသည်ရှင်ဘယင်ကဲ့သို့ပြန်ကြွလာမှာဖြစ်တယ်။ hallelujah လောကကြီးရဲ့ရှင်ဘယင်ဖြစ်ကျွန်မပြောရဲခုနကတော့ယုံထရူဝအချိန်မှာယေရှုသည်ပြန်ကြွလာမှာဖြစ်တယ်။ယုံထရူဝသည်ဘာကိုပုံဆောင်တယ်လဲဆိုရင်ခရစ်တော်ဖျားရဲ့ဒုတိယအချိန်ပြန်ကြွလာခြင်းကိုပုံဆောင်တာဖြစ်တယ်။ amen အဲ့ဒီယေရှုခရစ်တော်ဖျားရဲ့ဒုတိယအချိန်ပြန်ကြွလာတဲ့နေ့ရမှာroom အားလုံးကတဘိုးတွေကိုမှုတ်ပြီးတော့ခရစ်တော်ကိုကြိုဆိုကြမှာဖြစ်တယ် hallelujah အဲ့တော့အဲ့ဒီအရာဟာเนาะယေရှုခရစ်တော်ဟာဘယင်ကဲ့သို့ဒုတိယအချိန်ပြန်ကြွလာမယ်ယေရှုခရစ်တော်ဟာကျမတို့ရဲ့အသက်တာတွေကိုရှင်ဘယင်ကဲ့သို့ပြန်လည်ပြီးတော့လာရောက်အုပ်ဆိုးมาဖြစ်တယ်အဲ့တော့ခုကလေးကနေပြီးကျမတို့ဒီဒါလက်ကျင့်နေတာဖြစ်တယ်ယုံထရူဝါနေ့ရက်မှာကျမတို့ဒီတံပလန်ကိုပြုတ်ဖို့ရန်အတွက်လိုတယ်ဟုတ်တယ်ကျမတို့မှာတော့ရှိုဖာမရှိဘူးဟလာဝေဂျင်လဲဝယ်ထားကြပါတော့เนาะအာဟလာဒါပေမဲ့ရှိုဖာမရှိရင်လည်းကိစ္စမရှိဘူးဒီထရူဝါဆိုတဲ့အဓိပ္ပာယ်ကရှိုဖာမုတ်ခြင်းလဲဖြစ်တယ်လို့နောက်တစ်ခုကအတံပလန်ကိုပြုတ်ခြင်းကျေသောအတံကိုပြုတ်ခြင်းလို့အဓိပ္ပာယ်ရတာဖြစ်တယ်ဟာလေလုယာလို့ပြောရမလို့ဟာလေလုယာเนาะအဲ့လိုမျိုးအတံမျိုးဖြစ်တယ်เนาะအဲ့တော့ကျမတို့ဒီကျေသောအတံကိုပြုတ်ပြီးတော့ယေရှုကိုရှင်ဘယင်အနေနဲ့ကျမတို့ကြိုဆိုဖို့ရန်အတွက်လိုတယ်အဲကျမတို့ကလေ့ကျင့်တာတေချာမလေ့ကျင့်ထားဘူးဆိုရင်တကယ်ယေရှုပြန်ကြွလာရင်ဘာမှအဆင်သင့်ဖြစ်မှာမဟုတ်ဘူးနော်ကျမတို့ငငယ်တုန်းကတော့မှနော်လူတယောက်ယောက်လူကြီးတယောက်ယောက်ကိုကြောင်းဝင်လာတယ်ဆိုရင်အမလေး तू မလာခင်မှာကြိုတင်ပြီးတလားလောက်လေ့ကျင့်ရတယ်နော် तू လာမယ့်နေ့ရက်အတွက်ဒီလိုပဲကျမတို့ဒီအခုကဒါယုံထရူဝါက practice လုပ်နေတာဖြစ်တယ်ကျမတို့တို့လေ့ကျင့်ခွင့်เนาะပေးထားတာဖြစ်တယ်။ဒီနေ့မှာယေရှုကကြွလာရင်ဒီလိုကာလမျိုးမှာကြွလာမှာ။အာမင်။အဲမြေအောင်ကြည့်ပါ။တကယ်လို့များယေရှုဟာဒီကာလမှာကြွလာမယ်။မနဲ့ဖြန်ကြွလာမယ်။ဆိုရင်မိတ်ဆွေဘယ်လိုမျိုးပုံစံနဲ့သင်စောင့်ကြိုနေမှာလဲ။သင်ရဲ့ရှင်ဘုရင်ဟာကြွလာရင်သင်ဘယ်လိုပုံစံနဲ့ကြိုဆိုမှာလဲ။အော်ကျမတို့ဘက်ကနေအစင်သင်ဖြစ်ရလားစင်ကျင်စရာဖြစ်တယ်။အာမင်။အဲကိုဘက်ကနေပြီးတော့အခုကလေးကနေကြိုတင်ပြီးတော့ယေရှုရှင်ဘယင်ကြွလာတဲ့ခါမှာချီးမွမ်းခြင်းနဲ့ကြိုဆိုဖို့ရန်အတွက်ပြင်ဆင်စေခြင်းတာဖြစ်တယ်အာမင်ပြီးတော့ဒီယုံထရူဝါဟာဒီမနက်အစိုးရမှာဂျူးတွေဟာထပြီးတော့ချီးမွမ်းကြတယ်ကျေသောအတန်ကိုပြုကြတယ်ဒါတွေနာမကသေးဘူးသူတို့ဘာလို့ကြတယ်လဲဆိုလို့ရှိရင်ဒီဆယ်ရက်အတွင်းမှာယုံထရူဝါကနေပြီးတော့ယုံကပိုဂျားထဲမှာဆယ်ရက်ကာလအတွင်းမှာသူတို့ဟာကိုကိုကိုစင်ချင်တဲ့နေ့ရဖြစ်တယ်ထရှူဗာကာလဖြစ်တယ်ထရှူဗာကာလကျွန်မပြီးခဲ့တဲ့တစ်ခါကလည်းပြောဘူးတယ်နော်သူဟာဒီယုံကပူမတိုင်ခင်အထိရှိတာဖြစ်တယ်ပြီးခဲ့တဲ့အီလူလာကနေပြီးတော့ဒီနော်ယုံကပူအထိသူဟာထရှူဗာကာလဖြစ်တယ်ဒီကာလမှာဘာလုပ်တလဲဆိုလို့ရှိရင်လူတွေဟာကိုယ့်ရဲ့အပြစ်တွေကိုနောင်တရပြီဖျားထံပြန်လှည့်လာရတယ်အဲ့ဒီနော်ယုံထရူဝါဒီထရှူဗာကာလလေးပဲဖြစ်တယ်ကိုယ့်ရဲ့အသက်တာကိုပြန်လဲပြီးဖညာနဲ့တင့်မြတ်ဖို့ရန်အတွက်ပြန်လဲအဆက်ကပ်ရမယ့်အချိန်ဖြစ်တယ်။ကျမနဲ့တူပြောပါအောင်ငါရဲ့သက်တာကိုဖရာသခင်ထံပြန်လှည့်မယ်။အာမင်အကယ်လို့သင်ဖရာကိုမင်းလျော့ပြီးအခြားနေရာတွေမှာလှည့်နေမိတယ်ဆိုရင်ဒီကာလဟာ
Jemaru the deep pain ni lah pade. Season and time ga amieran jemaru go zikabio de. Kalari a chain ni ga payatam mada pade. Eri kalari a chain ni ga jemaru go the deep pain ni remind lo de. Ba payabah go pian lebo yang dua remind lo ni. Nama cah debu pade. Day of atonement. Notaya siya ya ni matang kema jemaru ma a chain si de de. แต่ยาเสียงมีส่วนนั้นเต็มเปลี่ยนเลยผิวเปลี่ยนไม่ยันด้วยเช่นไม่ยาดอกแต่ยาเสียงนี้ไม่ยากเข้ามาจมารุดีก็ยังอัตตาหูเปลี่ยนเลยผิวเปลี่ยนไม่ยันด้วยอาการทรงตัวเช่นเช่นเดออเมนเปลี่ยนเลยผิวสุนซาบะพยายามกันเนี่ยเวนี่เลยดูเรื่องชีเรื่อยพยายามกันทั้งหูยันเนี่ยมาเปลี่ยนไปแล้วเลยล่ะบะยันนี้ก็ทราบแล้วก็ยังอัตตาหูเช่นอยู่ไปแล้วครึ่งตอนเนี่ยเปลี่ยนเลยผิวเต็มยาพูดเนี่ยก็ยังอัตตาหูเปลี่ยนเลยเปลี่